ဘဝမှာဘာပဲဖြစ်လာကောင်းမှုဖြစ်လာတယ်လို့ပဲတွေးထားပါတယ်ဒီမနက်တော့စောနိုးနေတာနဲ့အဖေနဲ့ရောက်ဖောက်ကိုခေါ်ပြီးလက်ဖက်ရည်သွားတော့ဖြစ်ပါတယ်မနက်စောလေးဆိုတော့စိတ်လေးကိုကြည်နူးလန်းဆန်းသွားတာပဲတော်တဲ့နလာရောက်တော့မှဆိုတော့ခွေးလေးတွေအရေးလိုက်နေကြတာဆိုတော့သူတို့လေးကိုမတိုက်မိအောင်မနှဲကိုဂယုစိုက်ပြီးမောင်းနေရပါတယ်ဒါကတော့ဂျပန်ကျောင်းကြီးပဲဖြစ်ပါတယ်ငငယ်ကတက်ခဲ့တဲ့သူတွေအလွမ်းပြေကြည့်ဖို့တင်ပေးလိုက်ပါတယ်နော်လမ်းတွေကအရင်လိုမဟုတ်တော့ဘူးကွန်ကရစ်လမ်းတွေတော်တော်လေးကိုခင်းထားတော့သွားလာတာတော်တော်လေးကိုအဆင်ပြေပါတယ်မနေ့အစောဆိုတော့ဆရာတော်တန်ဃာတော်တွေဆုံးခံကြွလာတယ်ဆိုတော့ကားပေါ်ကနေပဲကြောဖြစ်ပါတယ်ဖအောင်ဝဲလမ်းကြီးကတော့အရင်လိုမြေသားလမ်းမဟုတ်တော့ဘဲနဲ့ကွန်ကရစ်လမ်းကြီးဖြစ်နေတော့ကားမောင်းရတာအရန်ကိုအဆင်ပြေပါတယ်လောကသစ်တရားကြီးကတော့အရင်တိုင်းပဲဘာမှပြောင်းလဲမှုမရှိသေးပါဘူးဒီတရားကြီးကိုရောက်ရင်တခုခုလွမ်းတယ်လို့ခံစားရတယ်နော်ဒီဘက်ဘေးကအရက်ဆိုင်နေဟိုဘက်ဘေးကအုံပွဲငပြောပွဲရောင်းတဲ့ဆိုင်နေမုတ်ပထုတ်ဆိုင်နေအတုပ်ဆိုင်နေအရင်တိုင်းပဲဘာမှမပြောင်းလဲသေးပါဘူးနော်ဒီလိုင်းရဆိုရင်အရန်ကိုကောင်းတော့ပါပြီဒါကတော့ဒိုင်ဦးမြို့ဖောင်ဝဲရက်ကွက်ကိုရောက်ရင်အလဲဝင်ခဲ့ကြအောင်နော်ထမင်းစားဖိတ်ပါတယ်အားလုံးဒီလမ်းကြီးကတော့ညနေပိုင်းပဲဖြစ်မနက်ခင်းပိုင်းပဲဖြစ်အမြဲတမ်းကိုလူရှုပ်ပါတယ်နော်ဒီနေရာရောက်ရင်ကလေးတွေလူကြီးလူငယ်တွေတလိษံတွေအရန်ကိုရှုပ်လို့ကားကိုမနှဲထိန်ပြီးတော့မှမောင်းရပါတယ်73စီဆိုင်ကြီးကတော့စီတွေအခက်အခဲဖြစ်နေတော့ပိတ်လိုက်ဖွင့်လိုက်ပါပဲနော်ရှစ်မဝအစီကြယူတွေပါတွေမှားခြင်းအိမ်ရောက်ငွေချေနဲ့ရတယ်နော် Ryan Expert ကနေပို့ပေးတယ်နော်ပြည့်စံအာကာသပစ္စည်းဆိုင်ကတော့အရင်တော့အပြင်ဘက်မှာအခုတော့အထဲမှာနှစ်ထပ်ခွဲ RC စောက်ပြီးတော့မှလှပတင်းတယ်ဆိုတာရှိနေပါတယ်နော်ဒါကတော့ဒိုင်ဦးမြို့မင်းလန်းကြီးပါရှေ့ကငွေစင်ကျဲဖုံးရောင်းဆိုင်ဖြစ်ပါတယ်နော်ဒီမင်းလန်းကြီးကနေတက်သွားရင်ကျွန်တော်တို့လက်ဖက်ရည်သွားတောင်းမဲ့လက်ဖက်ရည်ဆိုင်ကိုရောက်ပါမယ်ခင်ဗျာလက်ဖက်ရည်ဆိုင်ရောက်ရင်ဘယ်ဆိုင်ကိုထိုင်မလဲဆိုတာကိုပြမယ်နော်ဒီလမ်းကြီးတက်သွားလိုက်ရင်ရဲစခန်းဘက်ရောက်တာပေါ့နော်ရဲစခန်းဘက်လည်းသွားတယ်ရက်တော်မူဖရားဘက်ကိုလည်းရောက်တယ်ပေါ့နော်ရှေ့မှာကတော့ဒိုင်ဦးမြို့မဈေးကြီးပေါ့နော်ဒီဈေးကြီးကြော်ပြီးဆိုတာနဲ့ကျွန်တော်တို့တောက်ရှင်တဲ့လက်ဖက်ရည်ဆိုင်ရောက်ပါပြီမနက်ခင်းစောစီလက်ဖက်ရည်တောက်ရတာလေကောင်းပါတယ်စိန်တစ်ခုပါပဲနော်အဖေကတော့မျက်မှန်တွေပါတက်ပြီးတော့မှစိုက်နေကိုင်းနေလက်ဖက်ရည်လာတောက်တာပေါ့အသက်ကြီးပြီမှမပြက်စီးသေးဘူးပေါ့လေအဲ့လိုလေးခင်မြန်မာမှာကျွန်တော်တို့လက်ဖက်ရည်ဝင်တောက်မှာဖြစ်ပါတယ်ကျွန်တော်ကတော့နန်းကြီးတုပ်စားတယ်ရောက်ဖားလည်းနန်းကြီးတုပ်စားတယ်အဖေကတော့ပဲပလာတာစားတယ်လက်ဖက်ရည်တောက်တယ်စမူစာစားတယ်ကွေးလေးလိုပါလို့လည်းစားပါတယ်နော်စားလို့ကောင်းပါလေဒီဆိုင်မှာနန်းကြီးတုပ်လေးပါတယ်တော်တော်လေးစားလို့ကောင်းတယ်ကျွန်တော်ကတော့အားရပါရအောင်ဆွဲပါတယ်နန်းကြီးတုပ်လေးကလည်းစားလို့ကောင်းလက်ဖက်ရည်ကလည်းတောက်လို့ကောင်းစမူစာလေးကလည်းကောင်းမနက်ခင်းစောစီဆိုတော့တခါတလေရောက်ရင်စိတ်ပြေလက်ပြောက်သွားစားတာပေါ့နော်ဒါလည်းစိတ်ပြေလက်ပြောက်ဖြစ်ပါတယ်နော်စားလို့တောက်လို့လည်းပြီးပြီဆိုတော့ပြန်ပါပြီဒါကတော့မနက်ခင်းအစောပိုင်းဒိုင်ဦးမြို့မင်းလန်းရဲ့မြင်ကွင်းလေးပါနော်လူတွေကတော့တအားကြီးတော့မချုပ်ပါဘူးမနက်ခင်းပိုင်းလေးတွေဆိုတော့သွားလာတာလည်းကောင်းတယ်အေးချမ်းလည်းရှိတယ်မြို့ကလည်းတာရတယ်နိုင်ငံရေးတွေပါလည်းတိတ်ပြီးတော့မှမရှိဘူးစစ်တွေပါလည်းတိတ်မဖြစ်ဘူးပေါ်တာတွေလည်းမဆွဲဘူးဒါကတော့ကျွန်တော်တို့တာဘော်ဈေးပေါ့နော်တာဘော်ဈေးကတော့အရင်တိုင်းမှာပဲစီကားနေအရင်တော့မြေသားလမ်းပေါ့နော်အခုတော့ကွန်ကရစ်လမ်းတွေခင်းထားတော့ရေတွေပါလည်းမကြော်တော့ဘူးမြင့်ထားတယ်ဆိုတော့တော်တော်လေးဈေးတွေအတွက်ကောင်းပါတယ်အရင်ဆိုရေကြီးလာပြီဆိုရင်ဒီတာဘော်ကြီးကိုရေတွေပါနည်းနည်းမြုပ်တက်တယ်နော်အခုလမ်းကြီးကလည်းကွန်ကရစ်လမ်းခင်းထားတဲ့ခါကျတော့သွားလာတာအဆင်ပြေတယ်ပေါ့နော်အဝေးရောက်နေတဲ့သူတွေအလွမ်းပြေလေးကြည့်အောင်လို့တင်ပေးတာပါနော်အာဝူလေးတွေကတော့သူတို့ကာလာဆိုတော့မှုန်နေတာဆိုတော့ကားတိုက်လို့သိရင်သိပါစေအမာနာကိုအတင်းကိုကတ်နေတာပေါ့နော်သူတို့ခြောင်နေရတာအလုပ်တစ်ခုဖြစ်နေတယ်ဒါကတော့ကန်ကြီးပရိယတိမဟုတ်ဘူးပဲဖြစ်ပါတယ်နော်အရင်တော့မဟုတ်ဘူးမရှိဘူးအခုတော့မဟုတ်ဘူးတွေပါရှိနေပြီနော်ဒါကတော့ကျွန်တော်တို့အပိုင်းတွေကစောက်ချောကြီး2ယောက်ပါနော်ဒီကနေကြော်သွားရင်တော့ကျွန်တော်တို့အိမ်ကိုရောက်ပါပြီဟိုးမှမြင်နေရတဲ့အိမ်ကကျွန်တော်တို့အိမ်မှာကဲအိမ်နဲ့ရောက်ပြီဆိုတော့ဒီလောက်ပါပဲနော်ဒီနေ့တော့